ရန်ကုန်တိုင်းဒေသကြီးအတွင်းရှိလိုအပ်လျက်ရှိသောလျက်စစ်ဓာအများကိုထိန်းညှိဖြန့်ဖြူးပေးနိုင်ရေးဖြန့်ဖြူးလျက်ရှိတဲ့ဓာအစနစ်ရှိဓာအလိုက်နဲ့ transformer များတွင်ဓာအပြောက်ဆုံးမှုရောနယ်ကျဆင်းစေရေးရောင်းချထားသောဓာအကားများရရှိရေတို့နဲ့ပတ်သက်ပြီးခရိုင်လျက်စင်မန်နေဂျာခရိုင်လျက်စင်အင်ဂျင်နီယာများဗန်ဒါရေးတာဝန်ခံများနဲ့တွေ့ဆုံပွဲကိုမတ်လ5ရက်မိုးလယ်ပိုင်းကရန်ကုန်လျက်စစ်ဓာအပေးကော်ပိုရေးရှင်းရုံးချုပ်အစည်းအဝေးခန်းမတွင်ကျင်းပကြောင်းသိရပါသည်ရှေးဦးစွာပြည်အောင်စုဝင်ကြီးဦးအောင်တောင်ကမိမိတို့ဝင်ကြီးဌာနဟာပြည်သူကိုဝန်ဆောင်မှုပေးနေသောဌာနဖြစ်တဲ့အလျောက်ပြည်သူလူထုရဲ့လျှက်စစ်တအားလိုအပ်ချက်များအပေါ်အတတ်နိုင်ဆုံးဖြည့်ဆည်းပေးနိုင်ရေးကြိုးပမ်းဆောင်ရွက်လျက်ရှိပါကြောင်းဝင်အားပြည့်နေတဲ့တအားလိုက်နဲ့တအားခွဲယုံများကိုတိုးချဲ့ဆောင်ရွက်ရန်လိုအပ်သလိုတည်ဆောက်ပြီးတအားလိုက်နဲ့တအားခွဲယုံများပြည်ပြင်ထိန်းသိမ်းခြင်းလုပ်ငန်းများကိုလည်းစနစ်တကျစီမံဆောင်ရွက်သွားရန်လိုအပ်တဲ့ကဲ့သို့တအားပြောင်းဆုံးမှုရောနယ်ကျဆင်းရေးတို့ကိုလည်းအလေးထားဆောင်ရွက်သွားရန်လိုအပ်ကြောင်းအခုအချိန်တွင်ဘလူးချောင်းအရာလျက်စစ်ဓာအပေးစေယုံများမှထွက်ရှိလာတဲ့လျက်စစ်ဓာအပိုးလွန်နေတဲ့ဓာလိုင်းတာဝါများဖျက်ဆီးခြင်းခံရတဲ့အတွက်လျက်စစ်ဓာ220မဂါဝတ်ခန့်ကိုနိုင်ငံတော်ဓာအစနစ်သို့ပို့လွှင့်နိုင်ခြင်းမရှိခြင်း LNG ဈေးနှုန်းအစမတန်မြင့်တက်ပြီးနိုင်ငံတကာရေနံဈေးကွက်တည်ငြိမ်မှုမရှိ၍ဝယ်ယူရန်ခက်ခဲနေတဲ့ကာလအတွင်း LNG တန်ငွေရေသုံးဓာအပေးစေယုံများရဲ့ဓာအထုတ်လုပ်မှု950မဂါဝတ်ခန့်ရပ်တန့်ထားရခြင်းတို့ကြောင့်ဓာအပေးစေယုံများရဲ့ထုတ်လုပ်နိုင်မှုသည်သုံးဆွဲမှုထက်ယောနေနေတဲ့အတွက်ဝင်ရထိန်ကြီးခြင်းဝင်ရလျှော့ချရခြင်းတို့ဆောင်ရွက်နေရခြင်းဖြစ်ပါကြောင်းထည့်သွင်းပြောကြားတောင်းတင်ရရှိပါရရှင်။